ခဏလေးအောင်နေလို့နားအဲ့ရတဲ့ကျိုးရှိစင်မဲ့ရာကိုပြုတ်တော့ပေးခဲ့တဲ့တမင်းလေးမေသစေချေ ရှင်တမင်းလေးမင်းစင်ချက်ကတော့သူမရဲ့ချက်ရှာကောင်းတဲ့မိုးရွာရဲ့ရောင်းလို့မြားရဲ့နှစ်သက်ခြင်းကိုခင်ခဲ့ရတာပဲဖြစ်ပါတယ်။တမင်းလေးရဲ့မျက်နှာမြင်ချက်ခင်ပါစီအတန်ကြာသနာပါစေဆိုတဲ့ဆုနဲ့ပြည့်စုံခဲ့သီလားမသိသူမဘာလို့လို့ကိုချက်ရှာကောင်းနေတာကြောင့်ပြည့်သက်တွေကသူမရဲ့ဗီဒီယိုတွေကြည့်ရင်းတဲ့ကိုချက်တွေပေါ်နေရတာပဲဖြစ်ပါတယ်။တမင်းလေးရဲ့ကြောက်ကြောင်မှုကတော့မြမတနိ
တွေ့ဆုံခဲ့ပါသေးတယ်။လက်ရှိမှာဆိုရင်ကျောင်းသားတွေရိုက်ကူးနေပြီးကျောင်းသားမင်းသမီးတွေတောင်ဖြစ်နေပြီပဲဖြစ်ပါတယ်။ဒီမိလေးရိုက်ကူးထားတဲ့ပရမဆုံကျောင်းသားလေးဟာဆိုရင်တော့ဘီယူတန်းနဲ့ချီပြီးအောင်ရှိတာပဲဖြစ်ပါတယ်။ဒီမိလေးကတော့လူကြီးတွေတင်ပေးစရာမလိုအောင်ကိုတယောက်ဆောင်တာတော်လုံးလှပါတယ်။တယောက်ဆောင်တာကိုလည်းမဖြစ်သွင်းတဲ့အတူလေးကြည့်ပြီးကျောင်းသားများရိုက်ကူးရင်လည်းဒီမိလေးရဲ့ကျောင်းသားခဏကိုလည်းမို့ဖို့လောက်တာယူတာပဲဖြစ်ကြောင်းသိရပါတယ်။ယခုမှလည်းဒီမိလေးဟာသူမတို့ရွာလေးတဲ့ကျူးရှိစီမဲ့ရာလီကိုပြုလုပ်ပေးခဲ့တာပဲဖြစ်ပါတယ်။မင်းစင်ချစ်လေးက7887 call center နဲ့လက်တွဲပြီးကြော်ညာရိုက်ကူးခဲ့တာပဲဖြစ်ပါတယ်။7887 call center ဆိုတာကတော့အခမဲ့ကျန်းမာရေးဆောက်ရှောက်မှုတွေပြုလုပ်ပေးနေပြီးဖုန်းကိုအခမဲ့စကားကျန်းမာရေးဆောက်ရှောက်မှုတွေကိုရယူနိုင်တာပဲဖြစ်ပါတယ်။ဒီကြော်ညာလေးကိုတော့တမီလေးမင်းစင်ချစ်ကစာရေးဆရာမလေးဒေါက်တာစိတ်ဆန်းဖြူနဲ့အတူတူရိုက်ကူးခဲ့တာပဲဖြစ်ပါတယ်။မင်းစင်ချစ်တို့ရဲ့ရွာလေးဟာအေယာဝတီတိုင်းရှိရွာငယ်လေးတွေအဖြစ်ပြီးဖြစ်စဉ်မီလည်းမရရှိသေးတဲ့ရွာလေးပဲဖြစ်ပါတယ်။ရွာတဲ့ဆီယုံစိတ်ခန့်တွေဟာလည်းရှားပါပြီးဆီယဝုလည်းမရှိပဲကျမ်းမာရေးတဲ့ဆီယမတယောက်သာရှိပါတယ်။ကျမ်းမာရာမျိုးဖြစ်ခဲ့ရင်လည်းမြို့ကိုတက်ပြီးကုသဖို့အတွက်လမ်းမဆက်တွေကြီးကလည်းအဆင်မပြေတာကြောင့်တချို့တွေဟာယောဂကျမ်းမာတာဒီရကသက်ဆုံးရှုံးခဲ့ရတာမျိုးတွေလည်းရှိပါတယ်။အခုလိုမျိုးဖြစ်မျိုးတွေရှော့ပါသွားဖို့အတွက်မစ္စစင်ချစ်လေးရဲ့7887ကျောင်းညာဟာဆိုရင်သူမတို့ရွာတဲ့တကယ့်ကိုကြိုးရှိလွန်ပါတယ်။ဒီ7887 call center ဟာဆိုရင်တော့ချောင်းဆိုးနာစင်စားရယောဂါတွေဖြစ်ရင်သူတို့ထံခါမဲ့ဖုန်းဆက်ကဆင်းရဲလို့ရတာပဲဖြစ်ပါတယ်။တပ်ပြင်း24နာရီပိတ်ရမရှိဖြစ်ပြီးဖုန်းပေမကုန်ပဲနဲ့သူတို့ထံဆက်သွယ်မင်းမြန်နိုင်တာပဲဖြစ်ပါတယ်။ဒါကြောင့်ဒီကြောင်ညာလေးဟာကျမ်းမာရေးတိပညာချုပ်တဲ့ရွာလေးတွေတဲ့အလွန်သုံးဝင်တဲ့ကြောင်ညာလေးပဲဖြစ်ပါတယ်။ယခုလိုမျိုးကျိုးရှိစေတဲ့ကြောင်ညာလေးတွေကြောင်ညာပေးတဲ့မီဒီဆင်ချစ်လေးကိုလူအများကကြည့်ကျူနေကြတာပဲဖြစ်ပါတယ်။ဒီကြောင်ညာလေးမှာတော့မီဒီဆင်ချစ်လေးဟာကလေးဖြစ်ပေမဲ့သဘောဆန်ဆန်တိုးဆောင်နိုင်မှုတွေကြောင့်ပြည့်တဲ့တည်းရဲ့ချစ်ကိုပုံမရရှိခဲ့တာပဲဖြစ်ပါတယ်။အခုလိုမျိုးမင်းစင်ချစ်လေးရဲ့လောက်ရလေးပေါ်ပြည့်တဲ့တို့ရဲ့အမြင်လေးတွေကိုမျှဝေပေးခဲ့ကြပါဦးနော်။ဂျေဇုတင်ပါတယ်ရှင်။